မင်္ဂလာပါရှင် MCN သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်ကကြိုဆိုပါရစေဒီကနေ့မြန်မာတက်ကြွရဲ့ထောင်300ခုနှစ်ဆယ်ကိုကိုနှစ်ပြာတိုလာပြည့်ကျော်နှစ်ရည်နေ့ခရစ်နှစ်2018ခုနှစ်ဇန်နဝါရီလ3ရက်ဗုဒ္ဓဟူးနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်တော့ ဒီတို့ရဲ့ထမင်းတလုတ်တောင်လက်မှန်ဖို့မသေးကြဂျင်တော့ဘူးလို့ပြည်ထောင်စုကြံ့ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီကပြောကြားလိုက်တဲ့အကြောင်းဆွဆွဲချက်တွေနဲ့ပတ်သက်ပြီးလွှတ်တော်ထဲမှာပြန်လည်ချပြခွင့်မရရှိခဲ့ကြောင်းစီပင်သားရဲဝန်ကြီးဦးမင်းအောင်ကပြောကြားလိုက်တဲ့သတင်းစားတဲ့သတင်းအနေနဲ့အတူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဦးဆုံ
တရင်ထုတ်ပြန်လာတာဖြစ်ပါတယ်အဲ့ဒီနေ့မှာပဲမြမတက်မတော်တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့ကာကွယ်ရေးဦးစီးချုပ်လေဗိုလ်ချုပ်ကြီးမောင်မောင်ကျော်ဟာနိုင်ငံတော်သမ္မတရုံးကိုတွားရောက်ပြီးနိုင်ငံတော်သမ္မတဦးထင်ကျော်ကိုဂါရဝပြုတွေ့ဆုံခဲ့တယ်လို့လည်းအဲ့ဒီသတင်းထုတ်ပြန်ချက်မှာဖော်ပြထားတာပါအရင်ကကာကွယ်ရေးဦးစီးချုပ်လေအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဗိုလ်ချုပ်ကြီးခင်အောင်မြင့်ဟာ2018ခုနှစ်ဒီဇင်ဘာလကုန်ပိုင်းမှာတပ်ပြစ်အငြင်းစားယူသွားခဲ့တာဖြစ်ပါတယ်ရှင်ပြည်သူတွေထမင်းတလုတ်တောင်နက်မှန်ဖို့မသေးကြကျင်တော့ဘူးလို့ပြည်ထောင်စုကြန့်ခိုင်တဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးတန်းထေးကပြောကြားလိုက်ပါတယ်ဒီဇင်ဘာလ31ရက်နေ့ကကြန့်ခိုင်ရေးပါတီရဲ့လူမှုကွန်ရက်စာမျက်နှာကတဆင့်သမိုင်းဒီအတိတ်အတိတ်ဒီသမိုင်းဆိုတဲ့ခေါင်းစဉ်နဲ့ရေးသားပြောဆိုချက်ထဲမှာထည့်သွင်းပြောကြားလိုက်တာပါဒါအပြင်ပြည်သူတွေအနေနဲ့2018ခုနှစ်တစ်နှစ်လုံး happy ဖြစ်ခဲ့ကြပါပြီလား2018ခုနှစ်မှာရော happy ဖြစ်နိုင်ခြင်းမြည်တိုးရှိမည်ကိုတွက်ဆကြည့်ကြပါပြီလားလို့လည်းဘေးကွန်းထုတ်ထားတာဖြစ်ပါတယ်ရှင်ဆွဲချက်တွေနဲ့ပတ်သက်ပြီးလွှတ်တော်ထဲမှာပြန်လည်ချပြခွင့်မရရှိခဲ့ကြောင်းစီမင်းသားရဲဝန်ကြီးဦးမင်းအောင်ကပြောပါရယ်ဒီသတင်းကိုတော့ MCN ရခိုင်ပြည်နယ်သတင်းတောက်မင်းမျိုးနယ်ကပေးပို့ထားပါရယ်ရှင်ရခိုင်ပြည်နယ်အစိုးရအဖွဲ့စီမင်းသားရဲဝန်ကြီးဦးမင်းအောင်ကိုဝန်ကြီးတာဝန်ဆက်လက်ထမ်းဆောင်ခွင့်မပေးသင့်ကြောင်းရခိုင်ပြည်နယ်လွှတ်တော်ကဆုံးဖြတ်လိုက်ပါရယ်အဲ့ဒီကိစ္စအပေါ်အဆုံးပြေရယူခဲ့တဲ့လွှတ်တော်မှာဝန်ကြီးအနေနဲ့သူ့အပေါ်ဆက်ဆွေးထားတဲ့အချက်ကိုချက်နဲ့ပတ်သက်ပြီးရည်လေရှားပြခွင့်မရရှိခဲ့တာဖြစ်ပါတယ်ဒီလွတ်တော်မှာဖွင့်ဖွင့်လင်းလင်းခြားပြရဖို့အခြေအနေတောင်မကြုံခဲ့ရဘူးအလွတ်တော်ကနေပြီးတော့ကိုယ်စလေတွေအတွက်ပဲနေပြီးတော့ဒီအစီအခံသာတင်သွင်းတဲ့အဖွဲ့ရကကိုယ်စလေအတွက်ပဲခြားပြခဲ့ပါတယ်တကယ်တကယ်စစ်စစ်ချက်ကိုယ်ချက်စလုံးကိုတကယ်လွတ်တော်မှာတခုချင်းအသေးစိတ်ဖတ်ပြပြီးတော့ပြည်သူတွေကိုခြားပြဖို့ကိစ္စတွေဟာအခုကြားတဲ့ခါကျတော့အဲ့ဒါကျွန်တော်ကချပြနိုင်ဖို့အတွက်စူးစမ်းခဲ့ပေမဲ့လွတ်တော်ကဒီအသေးစိတ်မေးခွန်းတွေကိုဟိုချပြခွင့်မပြုခဲ့ဘူး။ဒါပြင်ရခိုင်ပြည်နယ်လွတ်တော်ရဲ့ဆုံးဖြတ်ချက်ကိုသမတားကအတည်ပြုခဲ့လို့ရှိရင်သူ့အနေနဲ့လွတ်တော်ကိုယ်စားလှယ်တရားအဖြစ်ဆက်လက်ရှိနေမှာဖြစ်ပြီးမင်းခင်ပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပုံမအကောင်လာအောင်လုပ်ကိုင်နိုင်တဲ့အခြေအနေတွေရရှိလာမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဒီဘက်ကသမတားကနေပြီးတော့ဒီဒီအခုရခိုင်ပြည်နယ်လွှတ်တော်ရဲ့ဆုံးဖြတ်ချက်ကိုအတည်ပြုလိုက်တယ်ဆိုလို့ရှိရင်ဒါကျွန်တော်အနေနဲ့လွှတ်တော်ကိုယ်စားလှယ်တရားအနေနဲ့ရှိနေမယ်အဲဒီလိုပဲရခိုင်ပြည်နယ်အတွက်ကျွန်တော်တို့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပို့ပြီးတော့အားကောင်းလာဖို့အတွက်ပါတီလုပ်ငန်းတွေကိုအများကြီးလုပ်နိုင်ဖို့အခြေအနေတွေရှိမှာဖြစ်ပါတယ်အခုလိုမျိုးရခိုင်ပြည်နယ်လွှတ်တော်ကသူ့အပေါ်ဆက်ဆွေးထားတာတွေကိုပြန်လည်ရှာပြခွင့်မရရှိခဲ့သလိုဆက်ဆွေးပြစ်တင်ထားတဲ့လွှတ်တော်ကိုယ်စားလှယ်စစ်ခနဦးတို့ကိုရှာပြခြင်းမရှိတာဟာလက်တော်အနေနဲ့တရားလည်လွတ်ဆောင်ရွက်ခဲ့တာဖြစ်တယ်လို့ဦးမင်းအောင်ကပြောကြားလိုက်တာဖြစ်ပါတယ်ခင်ဗျာ
မြန်မာနိုင်ငံမှာနေရာဒေသနဲ့လုပ်ငန်းအမျိုးအစားမခွဲကြဘဲတနင်္ဂနွေနေ့တပြည်ညအနည်းဆုံးအခကျင်းဝေကိုတနအီ6ရာကျပ်နှုန်းနဲ့အလုပ်ချိန်8နာရီတရက်အတွက်လေးတောင်8ရာကျပ်ဖြင့်ပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့မှာကျင်းပတဲ့အနည်းဆုံးအခကျင်းဝေတတ်မှတ်ရေးဆိုင်ရာမြို့သားကော်မတီအစည်းအဝေးကညနေတဘောတူညီခဲ့ကြပါတယ်။ တမတ်ထားတဲ့အနည်းဆုံးအခကျင်းဝေကိုမြို့သားမြို့သမီးမခွဲကြဘဲခန်းစားခွင့်ရရှိစေရမယ်လို့ဇန်နဝါရီလ2ရက်နေ့နေ့စွဲနဲ့အဆိုပြုအနည်းဆုံးအခကျင်းဝေထုတ်ပြန်ကြေညာချက်မှာဖော်ပြထားတာပါ။အခကျင်းဝေနှုန်းထားဟာခွင့်ရအလုပ်ပိတ်ရတော့နဲ့ဆက်လျင်ပြီးလုံသမားတွေကိုပေးထားတဲ့ခွင့်ရကိုမထိခိုက်စေရပါဘူး။ အစိုးပြုအနည်းဆုံးအခကျင်းဝေဟာအလုပ်သမား10ဦးအောက်ရှိလုပ်ငန်းငယ်တွေမိသားစုတနိုင်တစ်ပိုင်လုပ်ငန်းတွေနဲ့သက်ဆိုင်မှုမရှိဘဲအလုပ်ရှင်နဲ့အလုပ်သမား2ဦးနှစ်ဖက်သဘောတူညှိနှိုင်းသတ်မှတ်တဲ့အခကျင်းဝေနှုန်းထားနဲ့ရယူခန်းစားနိုင်မှာဖြစ်ပါတယ်။အစိုးပြုအခကျင်းဝေနှုန်းထားကိုသဘောထားမှတ်ချက်ပေးတာအကြံပြုတာကန့်ကွက်တာပြင်ဆင်တာတွေလုံဆောင်ခြင်းနဲ့ဆိုရင်တော့ရက်သက်နှစ်ပ
ကျန်းဝေဈေးကျတာကျန်းဝေဈေးကျတာတွေကြောင့်2019ခုနှစ်ထိုင်းမြန်မာနယ်စပ်မဲဆောင်နယ်မြဝတီကတဆင့်ကုန်သွယ်မှုပမာဏ100ရာခိုင်နှုန်းကျဆင်းခဲ့ပါတယ်မြဝတီဘဏ်နဲ့ကုန်သွယ်မှုဟာ2019ခုနှစ်မှာ960ဘီလီယံရှိပေမဲ့2019ခုနှစ်မှာ860ဘီလီယံအထိကျဆင်းသွားတယ်လို့ထပ်ခရိုင်ကုန်သွယ်ရေးအကြံပေးကပြောပါတယ် မြန်မာဘက်ကစိုက်ပျိုးရေးထွက်ကုန်ပစ္စည်းတွေဈေးနှုန်းထိုးကျနေပြီးကျန်းဝေဈေးကျတာကလည်းဝယ်လိုအားကိုကျစေတယ်လို့မစ္စတာဆူချက်ကပြောပါတယ်။မနစ်ကနောက်ဆုံး3လမှာမဲဆောက်ကနေမြန်မာဘက်ကိုပို့ကုန်ဟာ1.95ဘီလီယံ2019ခုနှစ်ကာလတူနဲ့နှိုင်းယှဉ်ရင်တော့14ရာခိုင်နှုန်းကျဆင်းခဲ့တာဖြစ်ပါတယ်ရှင်။ ဟိုတယ်ဇုံတွင်တားမြစ်ချက်ကိုမလိုက်နာဘဲစောက်လုံနေတဲ့ဟိုတယ်တချို့ကိုတိုင်းဒေသကြီးအစိုးရအဖွဲ့ထံပြင်းထန်စွာအရေးယူဆောင်ရွက်ပေးဖို့ထပ်မံတိုင်ကြားသွားဖို့ရှိနေပါတယ်။ဒီအကြောင်းကိုတော့ MCN ပသိမ်သတင်းတောက်ရဲသွင်းတွေကတင်ဆက်ပေးထားပါတယ်ရှင်။ဝေဆောင်ကန်းကြီးဟာ2009ခုနှစ်မှာငစော်ကြီးရွာကိုကန်းကြီးဖြစ်ဖော်ဆောင်မှုဒေသခံတွေစီကနေအုံကြံတွေကိုမြရာရော်ကြီးတဲ့ဇုံတရားမပေးဘဲအုံမင်းအီအတွက်လိုက်အုံမင်းမဟုတ်တာပေးဆောင်ခဲ့တာတင်ယူခံခဲ့ရတာဖြစ်ပါတယ်။ အခုအစိုးရလက်ထက်ဒေသခံတွေစူပေါင်းကန့်ကွက်မှုကြောင့်ဟိုတယ်ဇုံအတွင်းအစာဦးတည်တည်မဆောက်လုပ်ဘူးတိုင်းဒေသကြီးအစိုးရအဖွဲ့ကတိုင်းမြစ်စာထုတ်ပြန်ထားပေမဲ့ဟိုတယ်ပိုင်ချင်းတချို့ကတော့တိုင်းမြစ်ချက်ကိုမလိုက်နာပဲဆက်လက်လုဆောင်နေတဲ့ပေါ့ဝန်ဆောင်မြို့စီမံတရားရေးကော်မတီဥက္ကဋ္ဌကတိုင်းဒေသကြီးအစိုးရကိုထပ်မံတင်ပြတိုင်ကြားသွားမှာဖြစ်ပါတယ်။ဒီမှာပဲအယောက်ဒီ
ပြီးခဲ့တဲ့ဆိုရလက်ထက်အရာဒီတိုင်းဒေသကြီးကိုကြီးချုပ်ဒေဟောင်ကငွေဆောင်ဟောတဲ့စုံတွေကိုချတာပြီးတဲ့လမ်းနဲ့30ကိုပြန်လဲပဲဖြတ်ခဲ့ပြီ။မူလတောင်သူတွေထံပြန်လဲပေးရဖို့ညွှန်ကြားထားခဲ့တာပါ။ဥဒေစေဆိုရလက်ထက်အရာဒီတိုင်းဒေသကြီးကိုကြီးချုပ်ဒေဟောင်ကငွေဆောင်ဟောတဲ့စုံတွေကိုချတာပြီးတဲ့လမ်းနဲ့30ကိုပြန်လဲပဲဖြတ်ခဲ့ပြီ။မူလတောင်သူတွေထံပြန်လဲပေးရဖို့
င်ဒီဘက်ကဒေသခံတောင်သူတွေကလည်းတော့စီးတော့မမဟုတ်ကြပါဘူးအဲ့လိုမတော်စီးတဲ့အခါသူတို့လည်းအလွယ်တကူဆောက်လို့ရမှာဖြစ်တဲ့အတွက်အစိုးရလည်းအဆင်ပြေတယ်ကျွန်တော်ပြည်သူတွေလည်းအဆင်ပြေတဲ့အတွက်အဲ့လိုမြေသိမ်းရာသိမ်းကိစ္စကိုလည်းအဲ့လိုကုနာလောက်ထုံးလောက်နီးနဲ့အညီ
ပြန်လဲပြီးတော့လောက်ကိန်ပြီးရင်ကျွန်တော်တို့ဘက်ကလည်းသူတို့ခွင့်ပြုပေးလို့ရတယ်အခုကတော့အစိုးရကဟန်တော်ထားတဲ့စာကထောက်ထားတဲ့အတွက်ကျွန်တော်တို့အနေနဲ့ခွင့်ပြုပေးလို့မရပါဘူးလက်ရှိမှာဝန်ဆောင်နေတာကတောင်သူတွေအနေနဲ့အုပ်ချုပ်ရေးတင်စီခံထားရတဲ့အပြင်ကန့်ကျင်မှာလည်းငါးရှာဖွေစားသောက်မှုတွေပြိပင့်ခံနေရတာကြောင့်စာဝန်တွေရဲ့ချက်တဲမှုတွေနဲ့ရင်ဆိုင်နေရပါတယ်ခင်ဗျာ2019ခုနှစ်အေဘီလကနေနိုဝင်ဘာလအထိ၄ကြောင်၈ကြောင်၊နေဆက်ဝင်ပေါက်ကနေရောက်ရှိလာတဲ့ပြည်ပအဲ့တဲ့73ကြော်ရှိခဲ့ပြီး2019ခုနှစ်ကကာလာဒူချင်းရှင်မဲ့ဆိုရင်တော့၈ရာခိုင်နှုန်းတိုးတက်လာခဲ့ပါတယ်။2019ခုနှစ်အေဘီလကနေနိုဝင်ဘာလအထိ၄ကြောင်၈ကြောင်၊နေဆက်ဝင်ပေါက်ကရောက်ရှိလာတဲ့ပြည်ပအဲ့တဲ့73ကြော်ရှိပါတယ်။ တနင်္လာအတိုင်းတာနဲ့ဆိုရင်တော့2019ခုနှစ်နိုဝင်ဘာလအထိ23ကြော်ရှိပြီး2019ခုနှစ်နိုဝင်ဘာလအထိ36ကြော်ရှိတဲ့အတွက်ပြည်ပအဲ့တဲ့ဝင်ရောက်မှုဟာ20ရာခိုင်နှုန်းတိုးတက်ခဲ့ပါတယ်ရှင်။ ကချင်လွတ်လပ်ရေးအဖွဲ့KIO ဥက္ကဋ္ဌဆောင်းဟရအနာယူပြီးဥက္ကဋ္ဌသိပ်ဖြင့်အင်ပန်လာကတာဝန်ယူတဲ့အခမ်းအနားကိုမနေ့ကဇန်နဝါရီလ2ရက်နေ့က KIO ဌာနချုပ်ရှိရာလိုင်စာမှာကျင်းပခဲ့ပါတယ်။အင်ပန်လာက KIO ရဲ့6ရောက်မြောက်ဥက္ကဋ္ဌဖြစ်လာပြီးဒုဥက္ကဋ္ဌအဖြစ်စစ်ဦးစီးချုပ်ကန်ဆောင်ဒုဥက္ကဋ္ဌနှစ်အဖြစ်စွန့်လုတ်ကန်တို့ကိုတာဝန်ပေးထားပါတယ်။ ကချင်လွတ်လပ်ရေးကောင်စီ KIC ဥက္ကဋ္ဌအဖြစ်လဲအင်ပန်လာကတာဝန်ယူပြီးဗိုလ်ချုပ်ခွန်မော်နဲ့ဗိုလ်ချုပ်စွန့်လုတ်ကန်တို့ကဒုဥက္ကဋ္ဌတွေဖြစ်တာဝန်ယူပါတယ်။ KIA နဲ့တက်မတော်တို့2017ခုနှစ်ကစပြီးမကြာခဏတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ပွဲကြောင့်နေရဲဆုံးခွာသူတသိန်းခန့်ရှိခဲ့ပါတယ်ရှင်။ မွန်ပြည်နယ်ကစွန့်လွတ်မြေတွေမှာအိုးမဲ့အိမ်မဲ့တွေကိုနေရာချထားပေးဖို့စီစဉ်နေပေမဲ့မူလမြေပိုင်ရှင်တွေကတော့တရားစွဲဆိုမှုတွေပြုလုပ်နေတယ်လို့တောင်သူတွေကပြောပါတယ်။ဒီသတင်းကိုတော့ MCN သတင်းတောက်မောင်ထက်ကတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်တထုံမြို့နယ်ကမာတန်ကျေးရွာကစွန့်လွတ်မြေ26အေကကျော်မှာအိုးမဲ့အိမ်မဲ့တွေကိုနေရာချထားပေးဖို့စီစဉ်နေပေမဲ့မူလမြေပိုင်ရှင်တောင်သူတွေကတော့တရားစွဲဆိုမှုတွေပြုလုပ်နေတဲ့အတွက် ငါကတော့အစိုးရအနေနဲ့ဥပဒေနဲ့ညီတရားမျှတမှုရအောင်ဆောင်ရွက်ပေးဖို့တောင်းဆိုခဲ့ပါတယ်။သူတို့မြေမဲ့ရမဲ့သမားတွေကိုနေရာချပေးမယ်ဆိုတော့အဲ့ချိန်ကျမှအမိုးတို့ကပြည်နယ်ရုံးမော်လမြိုင်ပြည်နယ်ရုံးသွားတဲ့ခါကျတော့မှအဲ့ဒါပြည်နယ်ဝန်ကြီးနဲ့သွားပြီးတွေ့ဆုံတာပေါ့နော်။ဒါပေမဲ့သူကဘာပြောလဲဆိုတော့အေးအမိုးတို့မြေဆိုလို့ရှိရင်အမိုးတို့ပြန်ဆောင်တော့ရမှာပေါ့တဲ့။အ
တရားဆက်ဆွဲတာပေါ့နော်အဲ့ဒီမြေနေရာ26 A ကကျော်ကိုမြမဆိုရှယ်လမ်းနဲ့ပါတီခက်ကစတင်တင်ဆက်ခဲ့ပြီစီမံကိန်းလုပ်ငန်းတွေမအောင်မြင်တာကြောင့်အဲ့ဒီမြေနေရာမှာမူလပိုင်ရှင်တွေပြန်လည်နေထိုင်ရတာအခုလိုတရားဆွဲဆိုခံရတာဖြစ်တယ်လို့ကုညီလိုက်ပါဆောင်ရွက်ပေးနေတယ်68ကင်မျိုးသက်ចောင်းသားများ၏လူမှုဖွံ့ဖြိုးရေးအသင်းရဲ့ဥက္ကဋ္ဌဦးစောမောင်ကြီးကပြောပါတယ်လက်ရှိရှိနေရတော့ကျွန်တော်တို့ကတော့ပြည်တော်စုလွတ်တော်ပေါ့နော်။ဟိုပြည်သူလွတ်တော်မြို့သားလွတ်တော်တောင်သူလက်မရေးရကော်မတီဥက္ကဋ္ဌတွေကိုလည်းဒီနင့်နာတင်ဆက်ခံနင့်နာတဲ့တောင်သူလက်မတွေကိုတိုင်ကိုကြသွားရောက်ပြီးတော့စာနဲ့တော်၎င်းလူနဲ့တော်၎င်းသွားရောက်တွေ့ဆုံတင်ပြပြီးဖြစ်တယ်။ပြည်နယ်အစိုးရကိုလည်းတင်ပြပြီးဖြစ်တယ်။မြို့နယ်မှာလည်းသူတို့တင်ပြပြီးဖြစ်တယ်။ဒါပေမဲ့သူတို့တရားစွဲဆိုတာဒါတော့မရုပ်သိမ်းထားဘူး။ဟိုဆက်ပြီးတော့အမှုရင်ဆိုင်နေရတယ်။နောက်ဒီမြေကိုလည်းပြန်ပေးမယ်ဆိုတော့အစိုးရနိုင်ငံတော်အစိုးရဥပဒေမူဝါဒအတိုင်းပြန်ပေးမယ်ဆိုတော့ဟို agreement ပေါ့မရသေးဘူးလက်ရှိမှာစွန့်လွတ်မြေဖြစ်တဲ့26 A ကကျော်ကိုဘိုးဘွားပိုင်မြေဖြစ်တဲ့ဆိုပြီးဝင်ရောက်နေထိုင်တဲ့တောင်သူ73ဦးကိုတာမြင့်နယ်မြေဝင်ရောက်ကျူးကျော်နေထိုင်မှုဆိုင်ရာဥပဒေပုံမှန်တရှိရှိနဲ့တရားစွဲဆိုခံထားရတာပါမူလမြေပိုင်ရှင်တောင်သူတွေကသူတို့ပိုင်မြေပြန်လည်ရရှိရေးအတွက်ပြည်내အစိုးရအဖွဲ့ရုံးရှင်မှာဆန္ဒထုတ်ဖော်မှုတွေပြုလုပ်သွားမယ်လို့ပြောပါတယ်ခင်ဗျာအေယာဝတီဒေသကြီးပသိမ်မြို့မှာပထမဆုံးအကြိမ်ဆိုင်ကယ်စတန်ပြပွဲကိုဆိုင်ကယ်စတန်သမား10ဦးကစွမ်းရည်ပြသခဲ့ကြပါတယ်။ပသိမ်မြို့ကန္နာလန်းရေပေါ်ဈေးရှိရင်ပြင်မှာဆိုင်ကယ်စတန်သမား10ဦးကဆိုင်ကယ်6စီးနဲ့ဒီကနေ့ဇန်နဝါရီလ3ရက်နေ့မှာစွမ်းရည်ပြသခဲ့တာဖြစ်ပါတယ်။ဆိုင်ကယ်စတန်ပြပွဲကိုမြမပြည်အထက်ပိုင်းမြို့ကြီးတွေမှာကျင်းပခဲ့ပြီးအခုအေယာဝတီတိုင်းတွင်းကမြို့ကြီးတွေမှာဆက်လက်ပြသသွားမှာပဲဖြစ်ပါတယ်။ဆိုင်ကယ်အကျန်းခံနိုင်မှုစွမ်းရည်မြင့်မားမှုတွေကိုပြသခြင်းနဲ့အတွက်ဒီပွဲကိုစီစဉ်ခဲ့တာပဲဖြစ်ပါတယ်ရှင်
MCN သတင်း ဌာန က နေ့ ဒီ ကနေ့ အတွက် နောက် ဆုံး ရရှိ ထား တဲ့ ပြည်တွင်း သတင်း တွေ ကို စူးစီး တင် ဆက် ပေး ခဲ့ တာ ပဲ ဖြစ် ပါတယ် နောက် နေ့ ဒီ မှာ လည်း တခြား ထူးခြား တဲ့ သတင်း တွေ ကို တင် ဆက် ပေး သွား မှာ ပါ MCN သတင်း ဌာန ရဲ့ ထုတ်လွှင့် ပြီး သား ရုပ်သံ အစီအစဉ် တွေ ကို တော့ www.mcntv.biz နဲ့ Facebook လူမှု ကွန်ရက် စာမျက်နှာ ပေါ် မှာ ဆိုရင်တော့ MCN TV News မီနဲ့ ထပ်မံ ပြီး ဝင်ရောက် ကြည့်ရှု